ကျေးဇူးတော်ရှင်ဧကမဟာပဏ္ဍိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စွေဓမ္မယုံကြည်ဘော့တွင်9ရက်2လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတင်ကဒဒုက္ခမှအတင်ကဒနိဗ္ဗာန်ပေါ်လာဖို့တရားတော်ဣဿသမုပ္ပန္နတရားနဲ့တင်ကဒတရားဟာအတူတူပဲဆိုတာကိုယနေ့ရှင်းပြအဲ့တော့ဒီမနေ့ကပြောခဲ့ဂရမရိခန္ဓာကိုယ်ကြီးကဝေဒနာခန္ဓာကြီးလို့ပြောလိုက်ဝေဒနာခန္ဓာဆိုတာဂရမရိမှတ်ထားပါဝေဒနာကြီးဖြစ်တယ်လို့ဘယ်ခါကာလမှမယူပါနဲ့ခန္ဓာ၅ပါးနဲ့ပြင်စောကာရဘုံမှာပေါင်းဖြစ်တယ်လို့ယူထားကြပါဝေဒနာဝေဒနာကြီးဖြစ်တာကျန်တဲ့၄ပါးနဲ့ပေါင်းနေသလားဂရမရိဝေဒနာဝေဒနာကြီးဖြစ်သလားကျန်တဲ့၄ပါးနဲ့ပေါင်းနေသလားကျန်တဲ့၄ပါးနဲ့ပေါင်းနေတယ်ဆိုတာသေသေချာချာမှတ်ပါအဲ့ဒါကျန်တဲ့၄ပါးနဲ့ပေါင်းပြီးဒီကာလနေတော့ပြောတော့တာဝေဒနာခန္ဓာလို့ဆိုတာတဲ့အလုံးခန္ဓာ၅ပါးပေါင်းပြီးဒီကာလဖြစ်တယ်လို့ဘုန်းကြီးတရားဓမ္မတွေအလုံးမှတ်ထားပါနော်ပေါင်းပြီးဒါဖြင့်ဒီခန္ဓာ၅ပါးဒီဒီကံငါးပါးဘယ်ကလာသရုံလို့မေးတဲ့အခါကျတော့ဓမ္မတို့သိတဲ့တိုင်းတဲ့ကံစေဝရူဟာရကယုတ်တရားလာတယ်ဆိုတာသိကြမှာပဲအာယုံဓာရကနန္တရားလာတယ်ဆိုတာမသိကြဘူးလားကောင်းပြီဒါဖြင့်ခန္ဓာငါးခုအဲ့ဒီအကြောင်းကင်းပြီးပေါ်သလားအကြောင်းနဲ့အကြောင်းတွေကပြုပြင်လို့ပေါ်လာသလားဆိုတာစဉ်းစားပါအကြောင်းတွေကပြုပြင်လို့ပေါ်လာတယ်ဆိုတာသဘောကျ။ဘာမေးအကြောင်းတွေကပြုပြင်လို့ပေါ်လာတော့သူဟာဒီကားလို့ဆိုလို့ရှိရင်သင်္ကတတရားလို့မှတ်လိုက်ရမယ်။ဒီခန္ဓာငါးပါးဗာတရားခေါ်ကြ။သင်္ကတတရားလို့သေသေချာချာမှတ်ပါဘာနဲ့ကြောင့်သူသင်္ကြန်တရားလို့ဆိုရတော့ဆိုတော့သူကပြုပြင်လို့ပေါ်နေတဲ့တရားဒကာဓမ္မတို့ဘယ်လိုဆိုကြပြုပြင်လို့ပေါ်နေတဲ့တရားလို့သေသေချာချာမှတ်ပါဒါဖြင့်ပြုပြင်လို့ပေါ်လာတဲ့တရားပြုပြင်တဲ့တတိကုံရင်ဘာဖြစ်မယ်ထင်ကြပျက်စီးသွားမယ်ပြုပြင်တဲ့တတိကုံရင်ပျက်စီးသွားမယ်ဆိုတော့ဩဒုက္ခနာငါးပါးကြီးဟာကံကပြည်ပြန်စိတ်ကပြည်ပြန်ဥဒ္ဓကပြည်ပြန်ဟာရကပြည်ပြန်အာယုံ द्वार ရကပြည်ပြန်ပြည်ပြန်လို့ခန္ဓာ၅ပါးယုံနာ၂ပါးပေါ်နေတယ်ပြည်ပြန်တဲ့တရားအချိန်ဆိုအာနုဘောတတိသိမ့်လိုက်မယ်ဆိုလို့ရှိရင်ဒကာဓမ္မတွေဘယ်လိုဆုံးဖြတ်ချက်ချကြပျက်စီးသွားဒါဖြင့်ကျုပ်တို့ခန္ဓာကိုယ်ကြီးဟာပြည်ပြန်လိုက်ပြည်ပြန်လို့ပေါ်လာလိုက်အချိန်ဆိုကုန်လို့ပျက်စီးလိုက်ဆိုတော့ခန္ဓာငါးပါးကြီးအဖြစ်တရားဓမ္မတို့ဝေဒနာလည်းအတူတူ၊ဉာဏ်နဲ့ခန္ဓာတွေလည်းအတူတူပဲ။ယူပြန်လိုက်၊ယူပြန်လို့ပေါ်လာတဲ့အကြောင်းတရားကုံသွားလိုက်၊ပျက်စီးလိုက်ဆိုရင်လောဘ။ရှင်းကြပြီ။ခန္ဓာငါးပါးဒီအဖြစ်တရားဓမ္မတို့ဝေခကာလမှာမြဲလိုက်မယ်၊ခိုင်လိုက်မယ်၊တည်တန်းလိုက်မယ်ဆိုတဲ့ဥစ္စာပြောစရာချက်လည်းအကွက်ပါပါရဲ့လား။ဘာဖြစ်လို့တုန်းဆိုလို့ရှိရင်ပြုပြင်လို့ပေါ်လာတဲ့သင်္ကြန်တရားလို့မှတ်လိုက်ရမယ်။ဘယ်လိုဖတ်ကြလဲ။ပြုပြင်လို့ပေါ်လာတဲ့သင်္ကြန်တရားဖြစ်တော့ပြုပြင်တဲ့အချိန်ဆိုလဲကုန်ပါရောပျက်စီးခြင်းတို့ရောက်ပါရောဆိုလို့ရှိရင်ပြန်သဘောကျ။ဒါပြန်ခန္ဓာငါးပါးကိုဘာတရားလို့ခေါ်ကြမလဲ။သင်္ကြန်တရားလို့ခေါ်ပြအောင်ခေါ်ကြပါဓမ္မတို့။သင်္ကြန်တရားလို့ခေါ်ပြအောင်ခေါ်လိုက်တဲ့အခါကျတော့ရှင်းသွား။ဩသင်္ကြန်တရားဆိုတာပြုပြင်မှပေါ်တဲ့တရား။သင်္ကြန်တရားဆိုတာဘာဆိုကြမလဲ။ပြုပြင်မှပေါ်တဲ့တရားဘာတရားလို့ခေါ်ကြမလဲ။ဒါဖြင့်တရားဓမ္မနောက်တုန်းကလည်းပြုပြင်လို့ပေါ်ပြီးပြုပြင်တဲ့တရားကအကြောင်းတွေသိမ့်လိုက်တဲ့အခါကျတော့သင်္ကြန်ခန္ဓာကြီးကပျက်စီးခြင်းကိုရောက်ခဲ့ရ။မရောက်ပါဘူး။ဒီလိုရောက်လာတော့ဘလောက်ကြာဘုံလို့မေးလို့ရှိရင်မနဲ့ဖြေကြမရေတွက်နိုင်ဘူးဆိုတော့ဖြေရည်အများကြီးမထွက်ဘူး gain တရားဓမ္မတို့ကံကပြည်ပြန်လိုက်စိတ်ကပြည်ပြန်လိုက်ဥဒ္ဓကပြည်ပြန်လိုက်တော့ဒီခန္ဓာ၅ပါးကြီးကပေါ်မလာဘူး
သူ့ဘာတရားခေါ်ကြမလဲသင်္ခတတရားကပြုပြင်တဲ့အကြောင်းတွေကဒီဘက်ကသူ့ပြုပြင်တဲ့အကြောင်းတွေကတတိတွေကုံသွားတဲ့ခါကျတော့ခန္ဓာ၅ပါးကြီးဘာလုပ်ကြမလဲပြည့်စည်သွားတယ်ဆိုတာဥက္ကမောင်ကျေနပ်ဒါဖြင့်သူ့ဘာတရားခေါ်ကြမလဲဩဒါဖြင့်ကျွတ်သင်္ခတနေတဲ့နေရတယ်ဆိုတာသဘောကျဘယ်ထဲနေကြရသင်္ခတနေတဲ့နေရတယ်ဆိုတာဒကာဓမ္မတွေသဘောကျတော့မယ်ဒါဖြင့်သင်္ခတရဲနေလိုက်လို့ရှင်းဖြင့်ဖြက်လိုက်ပြက်လိုက်ဖြစ်ရှိမှာပဲသင်္ခတရဲနေသင်္ခတရဲနေပြက်လိုက်ပြက်လိုက်နေကြည်နေရတော့မယ်ဆိုလို့ရှိရင်ဒကာဓမ္မတွေကလည်းဩဒီခန္ဓာကြီးရထားတဲ့ဥစ္စာအကောင်းကမှတ်တဲ့ခဏခဏဖြစ်ပြီးခဏခဏပြက်နေတဲ့ခန္ဓာကြီးပါကလားဆိုလို့ရှိရင်လွယ်သေးသလားဘယ်နဲ့ကြောင့်သူခဏခဏဖြစ်ခဏခဏပြက်ပါလိမ့်မလုံးလို့သူ့ကိုမေးကြည့်ပြန်တော့သူကဘာတရားလို့အစီရင်ခံပါလိမ့်သင်္ခါရတရားလို့အစီရင်မခံဘူးလားဒါဖြင့်ဒကာဓမ္မတို့ဒါသင်္ကြာရမဆိုတဲ့ဒီဥစ္စာပါပဲပြုပြင်နိုင်မှဖြစ်ပေါ်တဲ့တရားဘာတရားခေါ်ကြမလဲ။ gain ဒါဖြင့်ဒကာရမတို့သင်္ကြာသင်္ကြာဒုက္ခသင်္ခါရဒုက္ခသင်္ကြာဒုက္ခအတူတူပါပဲတဲ့ဒီကံသာကြီးရထားတဲ့ကိုကဒကာရမတို့အစာနဲ့ပြုပြင်ရတာကတစ်မျိုးအဝတ်နဲ့ပြုပြင်ရတာတစ်မျိုးကံနဲ့ပြုပြင်ရတာကောအာဟာရနဲ့ပြုပြင်ရတာကောအာယုန်နေနဲ့ပြုပြင်ပေးနေရတာ။ဒါဖြင့်ဒီတန်းခဏခဏတနေ့မှမပြုပြင်ရတဲ့အချိန်တနာရီတစ်ဆက်ကမှမနာမနေပြုပြင်နေရတဲ့အချိန်ကြီးပဲလို့ဆိုလို့ရှိရင်လောကဘာတရားပါရင်တိုင်းဒကာဓမ္မတို့တတခန္ဓာကိုယ်ကြီးရထားတာကဖြင့်ပြုပြင်ပေးဒီကာလနေရတာပဲဘာကြောင့်ဆက်ပြန်တယ်လဲပြုပြင်ရကလေးလို့ဆရာဘုန်းကြီးကမေးလို့ရှိရင်ပြက်ပြက်သွားလို့ဘယ်လိုဆုံးဖြတ်ချက်ချက်ပြက်ပြက်သွားတော့မပြုပြင်လဲအစားထိုးစရာရှိသေးရလားဒါဖြင့်ခင်ဗျားတို့ကျွတ်တဲ့ခန္ဓာကိုယ်ကြီးဘာတရားလို့ခေါ်ကြအဲသင်္ကြန်တရားဆိုတာကတော့ဖြစ်မှုပြက်မှုရှိတယ်လို့မှတ်လိုက်ကြမှာဒုက္ခမောင်ဘာခေါ်ကြမခင်ဗျားရှိဘာခေါ်မလဲပြမှုပြမှုရှိတယ်ပြုပြင်လိုက်ရင်ဖြစ်တာပဲမပြုပြင်လိုက်ရင်ပြုပြင်လိုက်ရင်ဖြစ်တယ်မပြုပြင်လိုက်ရင်ဒါဖြင့်ကျွတ်တော့ခန္ဓာ၅ပါးကြီးကိုဘာတရားခေါ်ကြသင်္ကြန်တရားခေါ်ကြတော့ဩတဲ့ခန္ဓာကိုယ်ကြီးကသင်္ကြန်ပြုပြင်တိုင်းမှဖြစ်ပေါ်ကြတယ်သင်္ကြန်တရားတွေပါလားလို့ယနေ့သေချာမှတ်ထားပါအဲ့ဒါဒီသင်္ကြန်တရားကိုပဲဒကာဓမ္မတို့ဒါပရိစ္ဆသမုပ္ပန္နတရားလို့လည်းဆိုပါဥထမောင်ရပဋိစ္စသမုပ္ပန္နတရားလို့လည်းဆိုလိုက်စမ်းပါဘာလို့ဒီရှိသူအကြောင်းတွေကပြည့်ပြင်တော့ဒါအကျိုးတရားမဖြစ်ဘူးလားပဋိစ္စသမုပ္ပါအကြောင်းကြောင့်အကျိုးပေါ်လာတဲ့ခန္ဓာကြီးဆိုရင်ကိုလောကဒါဖြင့်သူ့သင်္ကြန်တရားလို့ပဲဆိုရဲဆိုပါတော့ပဋိစ္စသမုပ္ပန္နတရားလို့လည်းမဆိုနိုင်ဘူးလားဒါဖြင့်သင်္ကြန်တရားလို့လည်းဆိုနိုင်ပဋိစ္စသမုပ္ပန္နတရားလို့လည်းဆိုနိုင်တယ်ဆိုတာကသဘောကျဒါဖြင့်ဓမ္မတွေသဏ္ဍာန်ပေါ်လာတဲ့ဥမာဒီထဲမှာဝေဒနာပါတယ်ဝေဒနာကမကုံသေးလို့ဝေဒနာပြည့်စရာတဏှာဆိုရယ်ဝေဒနာကမပြည့်ပြင်ပဲနဲ့တဏှာပေါ်ပါဒါဖြင့်ဒီတဏှာကိုဘာတရားခေါ်သင်္ကြန်တရားပဲခေါ်ရလိမ့်သဘောကျတဏှာပြည့်စရာဥပါဒံဆိုရယ်တဏှာပြည့်ပြင်လို့ဥပါဒံဖြစ်လာတော့ကြောင့်သူ့ဘာဆိုကြမလဲသင်္ကြန်တရားပရိစ္ဆေသမုပ္ပါဒတရားဆိုကြနာဆိုအတဲ့ပဲမတဲ့ဘူးလားဥပါဒနာပြည့်စရာကမ္မဘောဆိုတာရောအဲသင်္ကြန်တရားပရိစ္ဆေသမုပ္ပန္နတရားလို့အာလုံးတရားနာတဲ့ဓမ္မတွေမှတ်လိုက်ရှမ်းရှင်းမလားဒါဖြင့်ဒီတရားတွေဟာပြုပြင်လိုက်ပြက်လိုက်ပြုပြင်လိုက်ပြက်လိုက်ပြုပြင်လိုက်တရားကလည်းပြုပြင်လိုက်ပြည့်စည်သွားလိုက်ပြုပြင်လိုက်ပြည့်စည်လိုက်ပြုပြင်လိုက်ပြည့်စည်လိုက်ဆိုတဲ့အဓိပ္ပာယ်ရှင်းမလားဒါဖြင့်ဒီခန္ဓာကြီးမှာသင်္ကိုယ်သဘောပါရှိပါလိမ့်မလို့မေးချက်ပါစို့နော်ဒဂရမရဒီခန္ဓာကြီးမှာပင်ကိုယ်သဘောပါရှိပါလိမ့်မယ်လို့မေးကြတဲ့အခါကျမှပြုပြင်တုံးပေါ်တာပဲပြုပြင်တဲ့အချိန်ဆိုကုန်လို့ရှိရင်ပျက်စီးတာပဲဆိုတော့ဒီခန္ဓာကိုယ်ကြီးတွေမှာဖြစ်မှုနဲ့ပြက်မှုပဲရှိတယ်ဘယ်လိုမှတ်ကြမလဲဒီခန္ဓာကိုယ်ကြီးစွန့်ရသတိပြောစမ်းပါဒဂရမတို့ဘယ်လိုပြောကြဖြစ်မှုနဲ့ပြက်မှုပဲရှိတယ်ဆိုတာသဘောကျ
ဩဒါဖြင့်တရားဓမ္မတို့တတံဃရာလုံးမှာจิตတို့သည်ဖြစ်ပြင်းနေပဲဖြစ်လိုက်အဲမွေးလိုက်သေးလိုက်ဆိုကြပါစို့မြန်မာလူပြန်တော့နော်မွေးလိုက်သေးလိုက်နဲ့ချိန်ကုန်လာကြတယ်ဆိုတာမရှင်းကြသေးဘူးလားအနာကိုရှိရလားမရှိပါဘူးမွေးလိုက်မွေးလိုက်မွေးလိုက်သေးလိုက်ပဲခင်ဗျားတို့จิตတို့နေခဲ့ရပါတယ်ဆိုတာတရားဓမ္မတွေညင်းဖို့လူသေးလားဒါဖြင့်ဒီဇာကိုခင်ဗျားတို့ဘာဖြစ်လို့မသိဉင်ပါလိမ့်မလဲမွေးလိုက်သေးလိုက်မွေးလိုက်သေးလိုက်မွေးလို့ရှိရင်လဲမသေးဘဲနဲ့ခိုင်းမြဲနေလို့ရှိရင်လဲတော်သေးရအခုတော့မွေးလိုက်သေးလိုက်ဖြစ်လိုက်ပြက်လိုက်မွေးလိုက်သေးလိုက်ဖြစ်လိုက်ပြက်လိုက်မွေးလိုက်သေးလိုက်ဖြစ်လိုက်ပြက်လိုက်ဆိုတော့ဆရာဦးခမောင်တို့ကိုမြရွှေတို့ဘက်ကကာလမှာဝိပဿနာဉာဏ်နဲ့ခန္ဓာကိုယ်မကြည့်ဘူးတာနဲ့မွေးလိုက်သေးလိုက်ကိုမတွေ့ဘူးသဘောကျဘက်ကကာလမှာဝိပဿနာဉာဏ်နဲ့မကြည့်ဘူးတော့ဘာတွေ့မွေးလိုက်သေးလိုက်တွေ့ကြရလားဩမွေးလိုက်သေးလိုက်မတွေ့တာဒီဓမ္မတို့ဒါဖြင့်သင်္ကတဒုက္ခမတွေ့ဘူးပေါ့ဒါပါဆိုကြမလားအဲသင်္ခါရဒုက္ခကိုဓမ္မတွေကမတွေ့ဘူးတော့သင်္ခါရဒုက္ခကိုတွေ့ဘူးမှသာလျှင်အသင်္ကတဆိုတာကြိုက်မယ်သင်္ခါရဒုက္ခတွေ့ဘူးမှအသင်္ကတနိဗ္ဗာန်ဆိုတာကြိုက်မယ်ရှင်းမလားသင်္ခါရဒုက္ခတွေ့ဘူးမှဘာကြိုက်မလဲဒါကြောင့်ယနေ့တရားစတဲ့ဥက္ကမောင်တို့တရားသစ်တို့ကိုမြရွှေတို့သင်္ခါရစပြောလာသင်္ခါရစပြောလာတာခင်ဗျားတို့သင်္ခါရအကြောင်းကောင်းကောင်းမသိတဲ့ခါကြတော့ဩဘောကိုယ့်ခန္ဓာကိုယ်ကြီးဟာခဏခဏဖြစ်ပေါ်လိုက်ခဏခဏပြည့်စည်လိုက်ခဏခဏဖြစ်ပေါ်လိုက်ခဏခဏပြည့်စည်လိုက်ကိုမသိတော့အဝိဇ္ဇာကဖုံးထားတဲ့ခါကျတော့ဥက္ကမောင်သိသေးရဲ့မသိတော့ဒီကနာကြီးကဒီနေ့ကြည့်လိုက်လေအကောင်းဒီနေ့ကြည့်လိုက်လေအကောင်းပဲလို့ဒီလိုထင်းနေမှဆိုးတဲ့တွေ့တဲ့သင်္ကတကိုယနေ့ရှင်းပြသဘောကျကြဘာရှင်းပါလိမ့်မယ်ဒါဖြင့်ဒီတရားတော်ဝင်လို့မျိုးတရားဟောတဲ့ပုဂ္ဂိုလ်ရောတရားနာတဲ့ဒကာဓမ္မတွေရောဘာတရားတွေတုံးမွေးကြရင်ဘယ်နဲ့ပြောကြသင်္ကတတရားတွေဆိုတော့ဩဟုတ်ပြီဒါဖြင့်ယနေ့ဖြင့်သင်္ကတသဘောသိပြီဖြစ်လိုက်ပြက်လိုက်မွေးလိုက်သေးလိုက်ဖြစ်လိုက်ပြက်လိုက်မွေးလိုက်သေးလိုက်ဒီခန္ဓာကြီးအကြောင်းကောင်းကောင်းမသိသေးဘူးလားတဏှာလေးကလည်းဖြစ်လိုက်ပြီဝေဒနာလေးကလည်းဖြစ်ပြီးပြက်သွားတာသင်္ကတတရားမှဖြစ်ပြက်ဖယ်မနေဘူးလားဝေဒနာတော့ကဖြစ်လာတယ်တဏှာလေးကရောသင်္ကတတရားမှဖြစ်ပြက်ပဲရှင်းမလားတဏှာတော့ကလည်းလာတယ်ဥပါဒံလေးကလည်းဘယ်လိုဆိုကြလဲသင်္ကတတရားမှဖြစ်ပြက်ပဲဥပါဒံတော့ကလာတဲ့ကံလေးကရောဩဒါဖြင့်จิตตุตันนามาရှိတဲ့တရားဟူ၍သင်္ကရာတရားဖြစ်ပျက်ကြည့်ပဲလို့မှတ်လိုက်ကြမှာရှင်းမလားจิตตุตันนามဖြစ်တဲ့တရားဟူ၍ဘယ်နဲ့ဆိုကြပါမလဲသင်္ကရာတရားမျိုးဘယ်မှာလမ်းဆုံးပါလိမ့်ရှင်းမှုပြမှုမှာလမ်းဆုံးတယ်လို့ရှင်းရှင်းလင်းလင်းမှတ်ထားရစမှာတရားဓမ္မတော့နော်သင်္ကရာတရားဘယ်မှာလမ်းဆုံးပါလိမ့်ရှင်းမှုပြမှုမှာလမ်းဆုံးတယ်ဆိုတာတရားဓမ္မတွေသဘောကျကောင်းပြီဒါကဒကာဓမ္မတို့ဘုန်းကြီးများကဟောရတာကသင်္ကြန်တရားမျိုးဖြစ်ပါတယ်ပြက်ပါတယ်ဆိုတာအခုတရားပွဲထဲမှာပြောနေညာတော့လေအိမ်ကြတဲ့အခါကျတော့ညံကလေးနဲ့ခြေချမ်းပါနော်အိမ်ကြတော့ညံကလေးနဲ့ခြေချမ်းညံကလေးနဲ့ကြည့်လိုက်တဲ့အခါကျတော့ခန္ဓာကိုယ်ကဘုန်းကြီးကယောရယောရဒီနေရာကယောရယောရဘုန်းကြီးကရသလိုဒီနေရာကရံသလိုမလာပေဘူးလားအဲ့ဒါလေးတွေကဘာလေးတွေလို့ခင်ဗျားတို့ထင်ကြအောင်အင်းသင်္ကြန်တရားမို့သူတို့ဒီပေါ်လိုက်ပြက်လိုက်ပေါ်လိုက်ပြက်လိုက်ဒီလိုမနေပေဘူးလားအဲ့ဒါခန္ဓာရတဲ့ပုဂ္ဂိုလ်မှာဖြစ်နေပေါ်လိုက်ပြက်လိုက်နဲ့သင်္ကြန်တရားနဲ့ပဲအချိန်ကုန်ရမယ်ဆိုတာသဘောကျခန္ဓာရတဲ့ပုဂ္ဂိုလ်ဒီသင်္ကြန်ခန္ဓာကိုယ်ကြီးဖြစ်နေသောကြောင့်တရားဓမ္မတို့မွေးလိုက်သေးလိုက်မွေးလိုက်သေးလိုက်မှလမ်းဆုံးရမယ်ဆိုတာကြည်ကြည်နက်နက်သဘောကျဒါဖြင့်ခင်ဗျားတို့ဒီထဲမှာပဲပြောနေတဲ့ပုဂ္ဂိုလ်ဟာဒီထဲမှာပြောနေတဲ့ပုဂ္ဂိုလ်ဟာဩဒုက္ခသစ္စာနဲ့ပြောနေတယ်လို့ဆိုကြပါဦးဒီထဲပြောနေတဲ့ပုဂ္ဂိုလ်များဖြစ်တဲ့တရားကလည်းသင်္ကြန်တရားပြည့်တဲ့တရားကလည်းသင်္ကြန်တရားပဲပြုပြင်နိုင်မှပေါ်လာတဲ့တရားမပြုပြင်ပြည့်တဲ့တရားဆိုတော့ခင်ဗျားတို့သည်သင်္ကြန်တရားထဲမှာပြောနေတယ်ဝါဒုက္ခသစ္စာကြီးနဲ့ပြောနေတယ်လို့ဆိုကြပါဦးသဘောကျဘာနဲ့ပြောနေရဒုက္ခသစ္စာကြီးနဲ့ပြောနေတယ်ဆိုတော့ရှင်းတ်ပလား
သင်္ကြရာတွေကဖြစ်လိုက်ပြလိုက်မနေဘူးလားဖြစ်လိုက်ပြလိုက်တော့ဖြစ်ရတာလဲဒကာရမတွေဟောပြီးသားဖြစ်နေတယ်ဖြစ်ရတာလဲပြတ်မလို့ဖြစ်လာတာတော့ကြာကြာတည်းပြတ်မလို့ဖြစ်လာတော့ပြတ်လည်းမသွားဘူးလားသဘောပါလားဖြစ်လိုက်ပြီးတော့ဘာဖြစ်သွားပြန်ဒါနဲ့သူ့ဘာတရားခေါ်တာဒါနဲ့သင်္ကြရာသဗ္ဗေသင်္ကြရာဒုက္ခဆိုတော့သူကဒုက္ခသစ္စာကောင်းဖြစ်ဘူးလားဘာဖြစ်သွားပါလဲဒုက္ခသစ္စာလည်းဖြစ်သွားတော့ဒကာရမတွေပြောနေတာဘယ်နဲ့ကြောင့်ပြောပါလိမ့်မလို့လို့ဆိုတော့သင်္ကြရလည်းမသိသင်္ကြရလည်းမသိဒုက္ခသစ္စာသင်္ကြရဒုက္ခသစ္စာပဲလို့လေဥက္ကမောင်တို့ကညံဝင်သေးရဲ့ညံဝင်တော့ဟိုတဲ့ဒကာရမတို့မသိပြောပြောနေတယ်လို့ဆိုကြပါလိမ့်ဘယ်နဲ့ဆိုကြဘာမသိတာပါလိမ့်သင်္ကြရတရားလည်းမသိဘူးဒါကောင်သင်္ကြရာတရားဒီဒုက္ခသစ္စာပါပဲလို့ပေါ့ဩဒါဖြင့်ဒကာဓမ္မတို့ပြင်းပြောနေတာပဲလို့ဆိုရင်တော့လွယ်မှာမွေးရင်ပြောနေတာပဲဆိုရင်မွေးလိုက်သေးလိုက်အပေါ်မှာပြောနေတာပဲဆိုရင်ဒါဖြင့်ဥက္ကမောင်တို့ဒကာသစ်တို့ကိုမြတ်ရှင်တို့စဉ်းစားတာပေါ့ဩဇုံလုံးကပြောပြောနေတာပါလားသင်္ကြရမမြင်မဲနဲ့မွေးပေမမြင်မဲနဲ့ပြောနေတာပါလားဆိုရင်လွဲသလားဒါကြောင့်အိမ်ပြန်တဲ့အခါမှာဒကာရမတွေခန္ဓာကိုယ်ကိုစောင့်ပြီးဒကာလာခြေစမ်းမှာဆရာဘုန်းကြီးကဟောလိုက်တယ်ဖခင်ကဟောလိုက်တယ်သင်္ကြရဓမ္မလို့ဟောလိုက်တယ်အဲ့ဒီသင်္ကြရတရားဟုတ်မဟုတ်ပေါ်လိုက်ပြက်လိုက်မှာဟုတ်ပါရဲ့လားလို့အိမ်ကျတော့ပြန်ကြည့်ကြပါနော်ပြန်ကြည့်တဲ့အခါကျတော့ခန္ဓာကသူကသင်္ကြရသဘောရှိနေသောကြောင့်ဥက္ကမောင်ဘာပဲပြောမှချင်းတုံးသင်္ကြရလက္ခဏာပဲပြဒကာဓမ္မတို့ဘာပြမှချင်းသင်္ကြရသဘောရှိလို့ဘာပြောမှချင်းတုံးသင်္ကြရလက္ခဏာပဲပြောပေဘူးလားအဲ့ဒီလိုပြောတာကိုဒကာဓမ္မတွေကညံနာလေးနဲ့ထောင်ချီစမ်းပါရှင်းမလားသင်္ကြရလက္ခဏာတွေသူမပြောပေဘူးပြောတာကိုဘာနဲ့ထောင်ကြည့်ရညာနာနဲ့ဘုန်းကြီးတို့ဒကာဓမ္မတွေကထောင်ကြည့်လိုက်တဲ့အခါကျတော့မောဩဒါဖြင့်တို့ကသင်္ကြရနယ်ရဲရှိပါသေးလားမြင်လာလိမ့်မနော်ဘယ်နယ်ရဲရှိတယ်သင်္ကြရနယ်ရဲရှိပါသေးလားဆိုတော့ညာနဲ့မှစိုက်ကြည့်တဲ့ပုဂ္ဂိုလ်ကြတော့တွေ့လဲတွေ့ပြီဆိုတော့မပြောပေဘူးလားဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေဒီလိုလုပ်ကြအောင်သင်္ကြရနယ်ရဲမှာဖြင့်ဖြစ်ပြမှာတပါးပါရှိသေးတယ်ဒါဖြင့်ဒီသင်္ကြရနယ်ရဲ့နေသေးကာလပါလုံးမြင်ခိုင်ပါစေတော့မြဲပါစေတော့တည်တံ့ပါစေတော့ဆိုတဲ့သဘောတွေရပါမရပါဖြစ်လိုက်ပြလိုက်ပဲနေရမှာမဟုတ်လားခိုင်နေရင်လည်းဖြစ်လိုက်ပြလိုက်ပဲသွားနေရင်ကိုရနေရင်ကိုအေးဒါကြောင့်ဖြစ်လိုက်ပြလိုက်ကြည့်ပဲအချိန်တွေကအကုန်ကုန်ပြီးဒီကလာဖြစ်ပြနေပဲအချိန်ကုန်နေရတော့နောက်တခါခန္ဓာဆူတောင်းလိုက်ပြန်တော့ခန္ဓာရပြန်တာပဲသင်္ကြရခန္ဓာကြီးပဲရပြန်တယ်ဥက္ကမောင်ကဘာရပြန်နော်ရပြန်တော့ဒါတွေမှာကျုပ်တို့အမွေနဲ့ပိုင်ပိုင်ဆိုင်ဆိုင်ရပါလိမ့်မလို့ဆိုတော့ဖြစ်ပြပြန်ရသဘောကျလားဖြစ်ပြပဲပြန်မရဘူးလားဒါဖြင့်ကျုပ်တို့ဆူတောင်းတာဒီဒကာရမတို့ဖြစ်ပြပြတဲ့ဒုက္ခရပါလို့ဤတောင်းတာနဲ့ထူးသေးလူပြရပါလို့ဆိုတော့ဖြစ်ပြဒုက္ခရပါဖြစ်ပြသင်္ကြရဒုက္ခရပါလို့သဘောကျလားနတ်ပြရပါလို့ဆိုရင်တော့ဖြစ်ပြသင်္ကြရဒုက္ခရပါလိမ့်ဗြဟ္မာပြရပါလိမ့်ဆိုရင်တော့ဒါဖြင့်ဥက္ကမောင်တို့ကိုမြတ်ရှင်တို့စဉ်းစားဒုက္ခသစ္စာဆူတောင်းယူတဲ့ပုဂ္ဂိုလ်ဟာယူလို့လားမယူလို့လားကဲခတ်ကြည့်စမ်းပေါ်ကြပါလားဒကာဓမ္မတို့ဒုက္ခသစ္စာဆူတောင်းယူတာသင်္ကြရဒုက္ခဆူတောင်းယူတဲ့ပုဂ္ဂိုလ်များယူမယူကဲခတ်ကြည့်စမ်းဘုရုဇနာဥမ္မာတကောဆိုတာသဘောကျလားအန္တဘုရုဇနာကံဆိုတာကသဘောကျ gain ဒါဖြင့်ခုတရားတော်ဝေလုံးတရားနာနေတဲ့ပုဂ္ဂိုလ်တွေများပါတယ်။ဘာခန္ဓာတွေပါလိမ့်။သင်္ကြရခန္ဓာ။သဘောကျပြီနော်။သင်္ကြရခန္ဓာဆိုတာဘာပါလိမ့်။ဖြစ်ပြီးပြနေတဲ့တရားတွေသာရှိတယ်။ခိုင်နေမြဲတဲ့တရားတွေတည်းပါသေးလား။ဘယ်တရားတွေသာရှိပါလိမ့်။ဖြစ်ပြီးပြတဲ့တရားမှတော့ဘာရှိသေးလဲ။အချိန်ကောင်းများစွာဖြစ်ပြနေတယ်ဆိုတာတော့မသေးကြဘူးလား။အဲ့ဒါတွေသေးကြတော့မှဩတို့ဒီကားလေဆိုလို့ရှိရင်သင်္ကြရသိမှဘုန်းကြီးကဒကာရမတို့အသင်္ကြရပဲကူးကြပါလို့ပြောရဲသင်္ကြရမှလဲလဲပဲပဲဘုန်းကြီးကပြောလို့ဒကာရမတွေကနားမဝင်ကြသေးဘူးဆိုရင်သင်္ကြရပဲပြောနေရသဘောကျလားသင်္ကြရမှသဘောမကျလို့ရှိရင်အသင်္ကြရနိဗ္ဗာန်ကိုဒကာရမတို့ဘယ်သူသွားခြင်းမလဲ
သွားခြင်းမသင်္ကြရဒုက္ခကိုမှနားမလဲတဲ့ပုဂ္ဂိုလ်များသည့်အသင်္ကြရဓာတ်နိဗ္ဗာန်မြတ်ကိုဘယ်လိုကူဘယ်လိုရောက်ချင်လိမ့်မယ်ဆိုတဲ့စိတ်ဟာဘယ်လိုတွေးတွေးမပေါ်ဘူးဘုရားဥပမာပေါ်ပါဘုရားရှင်ပေါ်ပါဘာသိမှာတုံးတာဖြင့်သင်္ကြရဒုက္ခသိမှာအသင်္ကြရဒုက္ခကိုကြိုက်မယ်အသင်္ကြရဆိုတာနိဗ္ဗာန်ဒုက္ခကချမ်းသာတာသဘောကျပါဒါဖြင့်နိဗ္ဗာန်တွားခြင်းတဲ့ပုဂ္ဂိုလ်ဒုက္ခကတိကင်းခြင်းနဲ့နိဗ္ဗာန်သွားခြင်းနဲ့ပုဂ္ဂိုလ်ဟူ၍သည်ဒီတိုင်းသွားလို့ဖြစ်သလားတဲ့သင်္ကြရကကူးပြီးသွားရမှာလားဆိုတာယနေ့တရားပွဲမှာရှင်းရှင်းလင်းလင်းပြောသင်္ကြရမမြင်တဲ့ပုဂ္ဂိုလ်ဘယ်တော့မှမရောက်ဘူးမှားဘယ်လိုမှတ်ကြံသင်္ကြရဒုက္ခမမြင်တဲ့ပုဂ္ဂိုလ်ဘယ်တော့မှအသင်္ကြရဆိုတဲ့နိဗ္ဗာန်ဘက်ကိုရောက်နိုင်မှာမလားဒါဖြင့်ဘုရားရှင်သူပွင့်သွားတဲ့အခါမှာပုဂ္ဂိုလ်သတ္တဝါတွေဒကာတိတုကုမြတ်ရှင်တို့ဥက္ကမောင်တို့အများကြီးကြံ့ရစ်တယ်ဆိုတာဘယ်လိုပုဂ္ဂိုလ်ပါလိမ့်မလို့မေးရင်ခင်ဗျားတို့ကျန်တော့ပါပြီသင်္ကြရဒုက္ခကိုမသိတဲ့ပုဂ္ဂိုလ်ဟူတွေ့ဖြစ်မယ်အကုန်ကြံ့ရစ်လိုက်မယ်လို့ဆိုတဲ့ဆုံးဖြတ်ချက်ချပါတော့ရှင်းမလားသင်္ကြရဒုက္ခမှမမြင်တဲ့ပုဂ္ဂိုလ်ကဘယ်နဲ့ဆိုကြပါအကုန်ကြံ့ရစ်လိုက်မယ်ဆိုတဲ့ကျွတ်တို့ဘုရားရှင်သူတရားမဟောလို့ကျန်ရတာလားကျွတ်တို့ကိုယ်တိုင်ညာနဲ့သင်္ကြရဒုက္ခကိုဘုရားဟောတဲ့အတိုင်းမမြင်လို့ကျန်ရတာလားဆိုတာသေချာစဉ်းစားပါမမြင်လို့ကျန်ရတယ်လို့ဒီဒကာဓမ္မတွေတောင်းခံနိုင်ကြပါဒါဖြင့်ဒီဘဝလည်းအခုဆရာဘုန်းကြီးကဟောပြန်တာပဲသင်္ကြရဒုက္ခမြင်မှရှိပါဟောပြီဦးခင်ဗျာမဟုတ်ပါဘူးလားဟုတ်ပါဘူးဒီဟာကိုမမြင်ဘူးဆိုလို့ရှိရင်လေခင်ဗျားတို့သံဃာဘုံနဲ့ဩဝိနာပဲသေပဲနဲ့ပဲကြံရခဲ့ပြီတော့မဆိုနိုင်ဘူးလားမဆိုနိုင်ပါဘူးငွေပဲစေပဲတွေဘာတွေမျိုးမျိုးဘုံဘုံနဲ့နေခဲ့ကြပြီတော့ဘာကြောင့်လဲဆိုကိုယ်ပင်ကတကိုမမြင်တော့အတင်ကတကိုညာနဲ့ခြိုက်ပါမလားဒါဖြင့်သင်္ကြရဒုက္ခမမြင်တဲ့ပုဂ္ဂိုလ်များသည့်အတင်ကတဒုက္ခကိုဘယ်နည်းနဲ့ခြိုက်ကြမလဲဒါကြောင့်ခင်ဗျားတို့သင်္ကြရဒုက္ခမြင်အောင်ဝိပဿနာဉာဏ်နဲ့ကြည့်ရမယ်ရှင်းကြလားသင်္ကြရဒုက္ခမြင်အောင်ဝိပဿနာဉာဏ်နဲ့ကြည့်ပေးရမယ်။နားမလဲလဲအောင်ထောင်းပါဒကာဓမ္မတို့ဒီဟာအမှန်အရေးကြီးနေတယ်။ဒကာတွေဘက်ကစဉ်းစားမိကြရမလား။သင်္ကြရမမြင်တဲ့ပုဂ္ဂိုလ်ကအသင်္ကြရနိဗ္ဗာန်ရောက်လိမ့်မယ်လို့ကိုမြတ်ရှင်တွေးစမ်း။ရောက်ချင်တဲ့စိတ်ကပေါ်ပါ့။ရောက်ချင်တဲ့စိတ်လည်းပေါ်မှာမဟုတ်ဘူး။ရလည်းရမှာမဟုတ်ဘူးဆိုတဲ့ဥစ္စာဒကာဓမ္မတွေဧကံပဲလို့ဆုံးဖြတ်ချက်ချစမ်းပါ။ရှင်းကြလား။ဒါဖြင့်အတော်နိုင်တို့ဗာမြင်ကြည့်ရမယ်သင်္ကြရဒုက္ခမြင်ကြည့်ရမယ်သင်္ကြရမြင်ဒုက္ခပါလာတာပဲဖြစ်တာပြတာသင်္ကြရမဟုတ်လားအဲဒီဖြစ်ပြဒုက္ခသစ္စာပဲသဘောပါကြပါဒါဖြင့်ဖြစ်ပြပါတရားပါလေသင်္ကြရတရားလဲဆိုသစ္စာဖော်လိုက်တော့ဒုက္ခသစ္စာပဲဆိုတာကိုသိကြပါလားဒါဖြင့်ဒီသင်္ကြရဒုက္ခကိုမှဘုန်းကြီးတို့ကဓမ္မတွေကိုဉာဏ်နဲ့ကိုယ်ခန္ဓာဆိုင်လိုက်လို့မတွေ့သေးဘူးဆိုရင်ဖြင့်ဒီပုဂ္ဂိုလ်ကနိဗ္ဗာန်အတင်ကတနိဗ္ဗာန်ရောက်လိမ့်မယ်လို့ဥက္ကမောင်ဘယ်တော့မှမယုံနေရှင်းမလားဒါတရားစစ်တရားမှန်လို့သေသေးချာချာမှတ်စမ်းပါဘယ်လိုမှတ်ကြမလဲတရားစစ်တရားမှန်ပဲတဲ့သင်္ခါရဒုက္ခကိုမမြင်ဘဲနဲ့ဒါကတည်းရဲ့အတင်ကတနိဗ္ဗာန်ပဲသူကူးကျင်ပါတယ်ဆိုတဲ့ဥစ္စာဖြစ်နိုင်မှာသဘောပါကြအဲ့ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေယနေ့တရားစရဲကခန်းနဲ့နဲ့ပဲပြောနေတယ်မပြင်းကြနဲ့တော်တော်အရေးကြီးတယ်လို့ဆုံးဖြတ်ချက်ချပါနိဗ္ဗာန်ကိုသင်္ကြရမမြင်တဲ့ပုဂ္ဂိုလ်ကအသင်္ကြရနိဗ္ဗာန်ကိုမြည်သည်နည်းနဲ့မှမကြိုက်ဘူးဆိုတာကိုသဘောကျပါကဲဒါဖြင့်အလုံးဒကာဓမ္မတွေသင်္ကြရကဘယ်သူပါလိမ့်မလဲဆိုတော့ခမည်းတော်ခန္ဓာကိုယ်သဘောကျလားသင်္ကြရဒုက္ခကအာရုံကဓမ္မရိခန္ဓာကိုယ်ရှင်လောကအဲ့ဒါကိုညာနဲ့ကြည့်ရမယ်ညာနဲ့ကြည့်တော့မှဒီသင်္ခါရဒုက္ခဆိုတဲ့ဒုက္ခသစ္စာကိုခန္ဓာကိုယ်ထဲမှာကိုယ်ညာကမတွေ့ပဲဘူးလားတွေ့လာတဲ့အခါကျတော့မှဩမိမိဟာမိမိဖြစ်နေတဲ့ခန္ဓာကြီးဟာအဖြစ်ဆိုးကြီးပါလားဆိုတာပေါ်သင့်မပေါ်သင့်ရှင်းမလားဒါဖြင့်ဒီအဖြစ်ဆိုးကြီးမြင်တော့မှအင်းဒီလိုကြွတ်မှကောင်းပါပဲဆိုတာလာလိမ့်မနော်ဒီလိုမကြင်ကောင်းနိုင်မှမလားအဲ့ဒါလေးကိုဒကာဓမ္မတွေကဒီတိုင်းထိုးရင်းဒီတိုင်းဆရာပြောရုံနဲ့တရားနာရုံနဲ့တည်းဒါကမပြီးသေးလို့မှတ်လိုက်ချင်ပါဘယ်လိုပါလဲ
ခန္ဓာညာဆိုင်ပြီးကြည့်မှပြီးကြမယ်သဘောပါကြဘာလို့ ਆ မလဲခန္ဓာညာဆိုင်ပြီးကြည့်တဲ့အခါကျတော့မှဩသင်္ခါရဒုက္ခတွေပါလားဖြစ်ပြနေတာမှတပါဘာမှမရှိတော့ပါလားဆိုတော့မှကိုယ်ခန္ဓာကြီးကအယတော်လေစွာလားအယဆိုးလေစွာလားဆုံးပြည့်ချက်ကြည့်လားအယဆိုးလေစွာလို့မလားဘူးလားကောင်းပြီဒါဖြင့်အယဆိုးလေစွာဆိုတဲ့စိတ်ကလေးညံလေးဥက္ကမောင်ပေါ်လာမှအသင်္ကရဘက်မှကောင်းမှာပဲဆိုတာသူ့ဟာသူကြောင်းနေမျက်မှန်ပြောင်းမှာမလားအဲ့ဒါကဓမ္မတကူတရားဟောလာတာနိုင်ဝက်ဆိုသလိုပဲတဲ့နီးပါပြီနိုင်ဝက်တောင်နဲ့ကြော်သွားပါပြီဒီတလုံးနဲ့ပြောနေတယ်သင်္ကြရကမမြင်ရင်အသင်္ကြရနိဗ္ဗာန်မရဘူးလို့ရှင်းမလားသင်္ကြရဒုက္ခမမြင်ရင်အသင်္ကြရနိဗ္ဗာန်ကိုမရနိုင်ဘူးဒီကဓမ္မတို့အဲ့ဒါကြောင့်မပြင်းမိပဲနဲ့တရားကိုလေအော်ကြည်နီးကဒီလိုကြည့်ရမှာလားကြည်နီးကဒီနည်းတိုင်းကြည့်ရမယ်နော်ခန္ဓာကိုယ်ညာနဲ့လှည့်ပြီးမှဆုံးလိုက်နေကြည့်စမ်းပါဖြတ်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 နဲ့ဘာလုံးနေတာလဲမေးစမ်းခန္ဓာကိုယ်ထဲမှာဖြစ်ပြသင်္ခါရဒုက္ခတွေကจิตတို့ညာကိုပြောနေတာမဟုတ်လားဘာတွေများပြောနေလဲจิตတို့ဟာသင်္ခါရဒုက္ခတွေဗျจิตတို့ဟာသင်္ခါရဒုက္ခတွေဗျလို့ခန္ဓာကိုယ်ကြီးကမပြောဘူးအဲဒီခန္ဓာကိုယ်ကပြောတာကိုညာကကြည့်ပေးရမယ်နော်မကြည့်တဲ့ပုဂ္ဂိုလ်မှာခန္ဓာကမပြောပါဘူးဥက္ကမောင်ရ။ကြည့်တဲ့ပုဂ္ဂိုလ်ကြတော့ခန္ဓာကပြောလာတဲ့အခါကျတော့မှသူပြောရတယ်။ခင်ဗျားတို့ကသူများပြောမဟုတ်တော့ကြ။အယုံကြီးယုံလိုက်စမ်းပါလို့ခွန်ကြီးကသတိပေးလိုက်ပါတယ်။သူများပြောလားခန္ဓာကပြောလား။အဲခန္ဓာကပြောတာကမှအယုံကြီးယုံလိုက်တဲ့အခါကျတော့မှဩတို့ဒီကားလို့ရှိရင်ဘ ᱹ ူနဲ့အတူတူနေရပါလိမ့်မယ်လို့ဆိုတော့သင်္ခါရဒုက္ခသစ္စာကြီးနဲ့အတူတူနေရတယ်ဆိုတော့ဘောမလားဘူးအဲ့ဒါများများကြည့်ပေးရမယ်ရှင်းမလားအဲဘာများများကြည့်ရမလဲသင်္ခါရဒုက္ခများများကြည့်ရမယ်ဆိုသဖြင့်ဒကာဓမ္မတို့ခန္ဓာကိုယ်ထဲမှာလဲသင်္ခါရဒုက္ခမှာတပါးကြံကျွန်းဒီပြင်ဘာများရှိသေးဘာမှမရှိဘူးဆိုတာသိကြဘူးလားအဲ့ဒီသိကြအောင်ဩသင်္ခါရဒုက္ခမှာတပါးဘာမှမရှိပါလားဒါတွေသာဆုံးရှိနေပါလားသင်္ခါရဒုက္ခတွေသာဆုံးရှိနေပါလားလို့ကြည့်ပေးကြပါသဘောကျလားအဲအဲ့ဒီသင်္ခါရဒုက္ခကိုကြည့်လို့ခမည်းတော်ကခန္ဓာကိုယ်ထဲမှာမြင်ပြီအင်းဝေနာကြည့်လိုက်ပြန်လဲသင်္ခါရဒုက္ခစိတ်ကလေးရဲ့လို့ပေါ်လာတာကြည့်လိုက်ပြန်လဲပြက်ပြက်သွားပြန်တော့ဘာပါလိမ့်အင်းရုပ်ကလေးရဲ့လို့ပေါ်လာတာကြည့်လိုက်ပြန်တော့လဲကဲတော့ပြန်ဒကာဓမ္မတို့ဘာရင်းကြီးတွေ့နေရအဲသင်္ခါရဒုက္ခကြည့်ဥက္ကမောင်တို့တွေ့ကြပါလိမ့်မယ်နော်ဒါကသင်နေတာတုံးလို့တရားဓမ္မတွေကမမေးပါနဲ့တော့တဲ့ဝိပဿနာရှုနည်းသင်နေတာလို့မှတ်လိုက်စမ်းရှင်းမလားဘာသင်နေတာခန္ဓာကိုယ်စိုက်တာကြီးစိုက်ကြည့်လို့ရှင်းမယ်ခန္ဓာကိုယ်ကနာသလိုရသလိုစိတ်တွေမျိုးမျိုးပေါ်ပြီးပျောက်ပြက်သွားတာတွေအယုတ်တွေမျိုးမျိုးပေါ်ပြီးဖောက်ပြန်သွားတာတွေမပြောပေဘူးလားပြောအဲသူကဘာဒုက္ခတွေလို့သူကပြောတော့သင်္ခါရဒုက္ခတွေလို့ဘယ်သူကပြောပါလဲခန္ဓာကပြောရိမ့်မိဗလားဒါဖြင့်ဒကာဓမ္မတို့နိဗ္ဗာန်ရောက်ခြင်းအရိယာမျက်လုံးတက်ပေးရတယ်သူကမောင်နိဗ္ဗာန်ရောက်ခြင်းအဲသင်္ခါရဒုက္ခကိုမြင်တဲ့မျက်လုံးကိုခမည်းတော်ဆရာဘုန်းကြီးတက်ပေးနေတယ်လို့မှတ်လိုက်စမ်းပါဒါအရိယာမျက်လုံးတက်ပေးတဲ့နေပဲရှင်းမလားနိဗ္ဗာန်ရောက်ခြင်းဘာတက်ပေးရမလဲအရိယာမျက်လုံးတက်ပေးရမယ်ဆိုတာကိုသိကြဗလားခင်ဗျားတို့ပင်ကိုယ်မျက်လုံးနဲ့တော့ဖြင့်လှတာရဲ့အယုတ်ဆိုးတာရဲ့အကြီးတန်တာရဲ့ဥက္ကမောင်ဒါပဲမြင်တယ်။သင်္ခါရဒုက္ခကိုတော့မမြင်နိုင်ဘူးဆိုတာသိကြကြဗလား။အဲ့ဒါယနေ့ဒီဘယ်နဲ့ကြောင့်ဆရာဘုန်းကြီးဒီဥစ္စာဟောပါလိမ့်မလို့ခင်ဗျားတို့ကမေးစင်မေးကြလိမ့်မယ်နော်။ခင်ဗျားတို့စိတ်ကသင်္ခါရဒုက္ခမြင်လို့ရှိရင်ဖြင့်ဘုန်းကြီးကအတ္တင်္ဂဒပဲခင်ဗျားတို့စိတ်ပြေးလိမ့်မယ်ဆိုတာကသေသေချာချာဟောထားတယ်။သင်္ခါရဒုက္ခမြင်ရင်အသင်္ကြရဘက်ကိုခမည်းတော်ညံပြေးတော့သင်္ကြရဒုက္ခမြင်တဲ့ညံသည်နောက်ဆုံးမိဘယ်ဘက်ပြေးမှထင်တော့အဲဝိပဿနာနှလုံးထဲနဲ့ပြီးပါတယ်တဲ့ယနေ့ဟောတဲ့တရားမှာပရမအရှိဟုဆိုသင်္ကြရဒုက္ခမြင်ဖို့နောက်သင်္ကြရဒုက္ခကိုသင်္ကြရဒုက္ခမမြင်မဲနဲ့အသင်္ကြရဘက်ကိုခမည်းတော်ညံကူးသွားရမှာဟောကြလားပရမအရှိဟုဆိုဗာမြင်ရမှာသ
သင်္ခါရဒုက္ခကိုမြင်ရမယ်အဲ့ဒီသင်္ခါရဒုက္ခမြင်မှများလာပြီဆိုမှပြင်ဒုက္ခရှိဖဲလို့ဝိပါနိုင်ပြီးဒီကလာလာတဲ့အခါကြလို့ရှိရင်တကယ်သိညံပဲပဲပြေးသွားလိမ့်မယ်ရှင်တော်အတ္တင်တဒုက္ခပဲပြေးလိမ့်မယ်ရှင်းမလားအဲ့ဒါဝိပဿနာဟာတဲ့ဒကာဓမ္မတို့ဒါနာမရူပပြိစ္ဆေဒကျမ်းကလာပါတယ်လို့မှတ်လိုက်စမ်းပါနော်နာမရူပပြိစ္ဆေဒကျမ်းကလာတယ်လို့မှတ်လိုက်စမ်းပါယနေ့ဇာနုကရမက်ကမာသေဝနာဝိသေသတောကတ္တသင်္ခရဏဇာတာဆိုတဲ့ပါဠိတော်ဟာပါဠိဟာနာမရူပကျမ်းကလာတယ်လို့ဖတ်ဆံပါအဲ့တော့ဘွာတဲ့နိဗ္ဗာန်ကူးဖို့နိဗ္ဗာန်ဘက်ကိုရောက်သွားတဲ့ညာနိဗ္ဗာန်ဘက်ကိုကူးသွားတဲ့ညာဟာဘယ်လိုမြင်လို့ဘယ်လိုများကူးသွားပါလိမ့်မလို့လို့မေးတဲ့အခါကျတော့မှဒကာဓမ္မတို့သိတဲ့တိုင်းတဲ့သင်္ခါရဒုက္ခမြင်တဲ့ဉာဏ်ယင့်ယင့်လာလို့ရှိရင်ဒီဉာဏ်ဒီသင်္ခါရဒုက္ခကိုမှသင်္ခါရဒုက္ခဘက်မှအတင်္ကတဘက်သို့ကူးသွားယင့်မလားကဲခင်ဗျားတို့သင်္ခါရဒုက္ခမြင်တဲ့ဉာဏ်ယင့်ရင်ဒီဉာဏ်ဘယ်သွားမှာထင်လားဒါပြန်ဥပဒနာဉာဏ်ပြီးတော့မဲ့ဉာဏ်လာတာပဲယင့်မလားဥပဒနာဉာဏ်ပြီးတော့အဲသင်္ခါရဒုက္ခတွေမြင်အာလံဃာဓမ္မတွေရှုခိုင်းတော့မြင်ညပါပြီသူတို့မြင်ပြီးဒီကလာနေမှတန်းနဲ့ဖြားဆိုဒကာဓမ္မတို့သင်္ခါရဒုက္ခတွေဥက္ကမမတွေ့တော့ဘူးသင်္ခါရဒုက္ခတွေမတွေ့တော့အရင်တော့သင်္ခါရဒုက္ခနဲ့ညာနဲ့ဟာဆက်ခနဲ့ဆက်ခနဲ့မနေဘူးလားအင်းရှုနေတဲ့ပုဂ္ဂိုလ်ပေါ့ဗျာနောက်ကြတော့ဒီညာဘယ်ပဲသွားပါလိမ့်မလို့လို့မေးတဲ့အခါကျတော့မှဒကာဓမ္မတို့သင်္ခါရဒုက္ခမရှိတယ်ပဲကျွတ်လို့ရှုနေတဲ့ညာကသွားပါတယ်ရှင်းမလားပရမဉာဏ်ဒီပဲပဲမှနေတော့အေးပရမဉာဏ်ဒီဒကာဓမ္မတွေရှင်းရှင်းလေးမှတ်လိုက်စမ်းသင်္ခါရဒုက္ခပဲမှကြီးကြည့်နေတယ်ဖြစ်ပြဖြစ်ပြဒုက္ခတစ္ဆာပဲကြီးမကြည့်ဘူးလားနောက်ကြတော့ဥက္ကမောင်ကြီးဒီဉာဏ်ပဲပဲကူးသွားတယ်အသင်္ခါရဒုက္ခပဲကူးသွားတယ်ဆိုလို့ရှိရင်ဖြင့်ဖြစ်ပြတွေအကုန်လွတ်သွားရှင်ရင်းမှတဲ့နဲ့ဒီဉာဏ်ဒီပဲဖြစ်ပြတွေပဲနဲ့လွတ်သွားပြီကလားအော်ခိုင်မြဲတဲ့နိဗ္ဗာန်ဘက်ကိုသူ့ဟာသူကူးသွားတယ်။ဒကာဓမ္မတို့သူများကူးလို့ရတယ်လားသူ့ဟာသူညံထက်ပြီးကူးသွားတာလား။ဒါသေးချာမှပါလို့အလုတ်တရားမှနှလုံးထဲနဲ့ပြေးအောင်လို့ဟောနေတဲ့ဒကာဓမ္မတို့အလုတ်တရားမှနှမျိုးတည်းရှိပါတယ်။ပရမရှုနေတဲ့ဥပဒနာညံသည်ဒကာဓမ္မတို့သင်္ခါရဒုက္ခဘက်ကိုအမြဲလှည့်နေတာပဲ။ပရမရှုနေတဲ့ညံသည်ပဲလှည့်နေတော့သင်္ခါရဒုက္ခပဲလှည့်နေတာပဲဆိုတာသိကြပါလားအဲ့ဒါသင်္ခါရဒုက္ခပဲလှည့်နေတယ်ဆိုတာဖြစ်ပြအိဋ္ဌာပဲလှည့်နေတယ်ဆိုလည်းဟုတ်တာပဲဖြစ်ပြဒုက္ခပဲလှည့်နေတယ်ဆိုရင်ဖြစ်ပြအနတ္တပဲလှည့်နေတယ်ဆိုရင်အဲ့ဒီလှည့်ရကနေပြီးဒီကလာဒီညာတွေအခုရှုနေတဲ့ညာတွေဒါသင်္ခါရဒုက္ခတွေထားပါလေဒီဘက်ကတွေကဒီသင်္ခါရဒုက္ခတွေကိုတစ်ခုပေါ်လိုက်တစ်ခုပြက်လိုက်တစ်ခုပေါ်လိုက်တစ်ခုပြက်လိုက်လိုက်ပြီးဒီကလာသွားတဲ့အခါကျတော့သင်္ခါရဒုက္ခတွေဉာဏ်တွေကအခုမမြင်မိဘူးလားအဲမြင်ရတာနေပြီးဒီကလာနောက်ဒီညာဘယ်ဘက်လှည့်သွားသလုံးလို့မေးရင်မနဲ့ဖြေကြဟောသင်္ခါရဒုက္ခတွေအကုန်ချုပ်တယ်ချုပ်တယ်ပဲလှည့်သွားသင်္ခါရဒုက္ခတွေအကုန်ချုပ်တော့အတင်္ကတဒုက္ခလို့ဥက္ကမောင်ဆိုလိုက်စမ်းဘယ်လိုဆိုရမလဲအတင်္ကတဒုက္ခတွေဓမ္မတို့အတင်္ကတနိဗ္ဗာန်ရှင်းမလားအတင်္ကတနိဗ္ဗာန်ဆိုတာဘောင်းထွန်းလမ်းလေးရှင်းမလားနောက်ကဒကာဓမ္မတွေဒါဖြင့်ဒီညာအခုဒါကဒကာဓမ္မတွေခန္ဓာအစဉ်တန်းကြီးဆိုလိုက်ပါတော့ပထမတော့ဖြင့်ခန္ဓာပဲခွန်ကြီးရရှုခိုင်းတာပဲပထမတော့ဘာရှုခိုင်းပါလဲခန္ဓာရှုတော့ခင်ဗျားတို့ကဘာတွေတွေ့ပါလဲသင်္ခရဒုက္ခတွေမတွေ့ဘူးလားအဲသင်္ခရဒုက္ခတွေတွေ့လို့သင်္ခရဒုက္ခတွေတွေ့တဲ့ဉာဏ်တွေဒကာသိရင်လားနော်သင်္ခါရဒုက္ခတွေ့တဲ့ဉာဏ်လေးရင့်မလားဘူးလားတွေ့ပါများရင့်ရတာပေါ့ဗျာတွေ့ပါများတဲ့ခါကျတော့ဒီကဒုက္ခအင်းဒီကမြင်တာဒီကဒုက္ခဒီကသင်္ခါရဒုက္ခဒီကမြင်တတ်တဲ့တရားဒီလိုကြီးမြင်မနေပဲဘူးလားမြင်ရတော့ဒီကြတော့မြင်ပါများလာတဲ့ခါဥက္ကမောင်ဒီမြင်တဲ့ညာဟာနှုတ်သွားမလားရင့်လားဒါကခင်ဗျားတို့ပါရမီရှိလို့ရင့်လာတာလားသင်္ခါရဒုက္ခမြင်ပါများလို့ရင့်လာလားသင်္ခါရဒုက္ခမြင်ပါများလို့ယက်လာဆိုတော့သိကြပါလား
ကဲသင်္ခါရဒုက္ခမြင်မှများလို့ယဉ်လာတဲ့ခါကျတော့ဩဒီဥစ္စာသင်္ခါရဒုက္ခမှာတော့ဘာမှမရှိပါလားမိမိခန္ဓာကိုယ်ထဲမှာဒိဋ္ဌိဘာတွေတောင်ခွာနေကြမလို့တော့ပါဘူးအင်းဖြစ်လိုက်ပြဲလိုက်ဖြစ်လိုက်ပြဲလိုက်ဖြစ်လိုက်ပြဲလိုက်ဆိုတဲ့သင်္ခါရဒုက္ခတွေသာဧကံရှိတကယ်ရှိနေပါလားလို့ညာထဲမှာသုံးမဲ့ခြင်းမကြဘူးအဲညာနဲ့သုံးမဲ့ခြင်းကြလို့သင်္ခါရဒုက္ခမြင်ရပါများရင်များလာပြီဆိုမှဖြင့်တရားဓမ္မတို့တဲ့ဒီညာနေတဲ့သင်္ခါရဒုက္ခပဲကိုမလှဲ့တော့ရှင်းမလားသင်္ခါရဒုက္ခချုပ်ပြပဲလှဲ့ပဲပဲလှဲ့သွားပါလေသင်္ခါရဒုက္ခချုပ်ပြပဲလှဲ့သွားတယ်ကဲဒါဖြင့်ပထမညာပဲပဲလှဲ့တော့နောက်ရင်လာတဲ့ညာပဲပဲလှဲ့တော့ဒါပဲဒါပဲတရားဓမ္မတို့ဖျားပွန်လည်းဒါဟောမှာပဲဘုရားပွင့်လက်တော်အောင်မော်ဘုရားလည်းဒါဟောလို့ဘုန်းကြီးကလည်းမွေစေရလို့တရားဓမ္မတွေဒါပဲဒီမွေပဲပေးနေတယ်သဘောကျလားပထမဉာဏ်ဒီတရားဓမ္မတွေဘယ်ပဲလှဲ့နေရအောင်နောက်ဒီဉာဏ်ရင်လည်းဘယ်ပဲလှဲ့မထင်လားဒါဖြင့်ခမည်းတော်ဟောဒီဖြူဖြူလေးကအတ္တန္တနိဗ္ဗာန်ထားပါဒီဘက်ကသင်္ခါရဒုက္ခတွေခန္ဓာကြီးထားပါတော့နော်ဒီဘက်ကဘာပါလဲသင်္ခါရဒုက္ခဒီဘက်ကအတ္တန္တနိဗ္ဗာန်ပေါ့ဗျာရှင်းမလားဒီကရှုတဲ့ဉာဏ်ကတရားဓမ္မတွေကဓမ္မရှုဆိုသင်္ခါရဒုက္ခပဲကြည့်ရှုနေရမှာဝေဒနာပေါ်လေဖြစ်ဖြစ်ရှုနေစိတ်ပေါ်ရောရုပ်တွေပေါ်နေရောအဲ့တော့ဟိုးတဲ့တရားဓမ္မတို့ဒီဖြစ်ဖြစ်ဒီမြင်ရကနေပြီးကာလမှာဒီဉာဏ်ဒီဖြစ်ပြမရှိတဲ့ပဲလှဲ့သွားဒီပဲလှဲ့ရှုရင်မတတ်နိုင်တော့တရားဓမ္မတို့ဘယ်လိုလှဲ့သွားတော့ရှုရင်မတတ်နဲ့လှဲ့သွားတော့ဒီကံကြီးကမရှိလို့လှဲ့သွားတာလားညံထက်လို့ပြောင်းသွားတာလားမေးဖို့လိုလားမလိုဘူးလားအဲ့တော့ဥပဒနာယောဂီပုဂ္ဂိုလ်ဟာတဲ့နိဗ္ဗာန်ဆိုတဲ့ခန္ဓာမရှိတဲ့နိဗ္ဗာန်မှမရောက်သေးတဲ့ဥစ္စာခန္ဓာကတော့ရှိတယ်ခန္ဓာဖြစ်ပျက်ကရှိရပဲညံကလည်းဒီဘက်လှဲ့တာဒါသေးသေးချာချာပတ်ပါတရားဓမ္မဥက္ကမောင်ဒီတလုံးသိရေးကြည့်ပါလေဒီကံကြီးကတော့ဘယ်နဲ့လဲရှိရင်မတန်နဲ့ပဲလှဲ့သွားခန္ဓာမရှိတဲ့အတ္တနဲ့ပဲလှဲ့မသွားဘူးလားဒါဖြင့်တရားဓမ္မတို့ဩနိဗ္ဗာန်ရောက်ခြင်းတဲ့ပုဂ္ဂိုလ်များကဘာနာနာအလုပ်လုပ်ရမှာတုန်းဆိုတဲ့မေကွန်းဟာဖြင့်ယနေ့ပြည်တယ်လို့အောက်မေ့ပါတယ်ဘာနာနာလုပ်ရမလဲသင်္ခါရဒုက္ခနာနာကြည့်ရမှာပဲရှင်းကြပါလားဖြစ်ပျက်ကိုဖြစ်ပြကနာနာကြည့်လို့ဒီညာယဉ်လာမကယဉ်လာပြီဆိုလို့ရှိရင်တရားဓမ္မတို့ဒီညာသည်သင်္ကြန်ဘက်ကနေပြီးအသင်္ကြန်ဘက်သွားဘူးကူပါရှင်းမလားသင်္ကြန်ဘက်ကမှအသင်္ကြန်ဘက်သွားဘူးကူပါတော့ကဲတရားဓမ္မတို့ဒါဖြင့်ဒါနိဗ္ဗာန်မြင်တယ်လို့ဆိုလို့ရှိရင်ကသဘောကျတယ်။ဒါရင်သေမမြင်ရမှာလားမရှိမတတ်နဲ့ကူသွားတာမြင်ရမှာလားရှင်မတန်နဲ့ကူးသွားမှမြင်ရမှာဆိုတော့ဒီဥစ္စာသေသေးချာချာမဲ့ခင်ဖြစ်ပါလားဖြစ်တယ်လို့ဒကာဓမ္မတွေသုံးမြည့်ချတာပေါ့ဗျာကူးသွားလို့ရှင်မဲ့ခင်ဖြစ်ပါဖြစ်ပြီမကူးသေးရင်မဲ့ခင်ငါးပါးနဲ့ရှုနေတယ်မှမကူးသေးရင်ကူးသွားရင်ဒါဖြင့်ရှင်ရနဲ့ကူးသွားတာလားခန္ဓာကြီးရှင်ရနဲ့ကူးသွားတာလားခန္ဓာကိုပျောက်ပြီးဒီကလာကူးသွားတာလားလို့မေးတော့ခန္ဓာကတော့ဘေးကနေကြည့်ရှိတာပဲသဘောကျလားခန္ဓာကတော့ကိုခန္ဓာကတော့ဘေးကနေကြည့်ရှိနေတာပဲရှိပင်ရှင်ညာဆိုရယ်ညာကကူးသွားတယ်လို့မှတ်လိုက်ချင်ပါဘယ်လိုမှတ်ကြမလဲညာကကူးသွားတယ်လို့သေချာမှတ်ပါအခုတရားဟာဒကာဓမ္မရဏီ၃မှတ်လောက်သာရှိသွားသေးတယ်ဒကာသစ်လူရင်းကဒီနှလုံးနဲ့ပြောတယ်ဘယ်နှလုံးပြောနေတာပါအဲ့တော့ဒကာဓမ္မတို့ဩသူများပြောတဲ့ကြားတွေကိုမယုံကြပါနဲ့နော်နိဗ္ဗာန်ဆိုတာဝေးကြီးกว่าလွယ်လွယ်နဲ့ရတာမဟုတ်ဘူးกว่าဒီလိုမဆိုလိုက်ပါနော်သင်္ခါရဒုက္ခသာခင်ဗျားတို့ကဖြစ်ပျက်တယ်ဖြစ်ပျက်တယ်သာဆိုင်နေသာကြည့်ပေးပါဒကာဓမ္မတို့နော်ဘာဆိုင်နေကြည့်ရသင်္ခါရဒုက္ခသာဖြေမြင်ကြည့်ပေးပါသင်္ခါရဒုက္ခဖြေမြင်ကြည့်ပေးလို့ရှိရင်ဒီညာนี่သင်္ခါရဒုက္ခကျော်ပြီးတကလားအသင်္ခါရဒုက္ခဆိုတဲ့နိဗ္ဗာန်ပဲကူးမလားမကူးဘူးလားဒါဖြင့်ဒကာဓမ္မတို့အဝေးစီလာနေသေးလားဆိုတော့အိုသင်္ကြန်မဆုံးလို့အသင်္ကြန်မတွေ့သေးတာသဘောကျလားသင်္ကြန်မြင်တာအပားမဝသေးလို့ဝါအချိန်မများသေးလို့အသင်္ကြန်ပဲမကူတော့
နိမိတ်ဒီညာ9ပါးသဘောပါလားဒါဖြင့်တရားဓမ္မတို့နိဗ္ဗာန်လိုခြင်းဘာမဲ့ပြီးရှုရမလဲဆိုတာကိုအဖြေထွက်ပါလားဘာမဲ့ရှုရအဲသင်္ခါရဒုက္ခဆိုတာဘုန်းကြီးပြောနေကြတရားဓမ္မတွေလည်းနားရေဝလို့သိနေကြဖြစ်တဲ့ဖြစ်ပြပါပဲရှင်းမလားအဲဒီဖြစ်ပြကိုသာဥက္ခမောင်တို့ကညာနေတဲ့လားနာနိဗ္ဗာန်လိုခြင်းတယ်လို့မလားနဲ့အာရုံတရားတွေလုံးဆုံးခဲ့ကြချပေးလိုက်ပါတယ်ဒကာရမတို့ငါနိဗ္ဗာန်လိုချင်တဲ့စိတ်ကိုမလာစီနဲ့သင်္ခါရသာရှုနေတပည့်ကြောင်းဘာရှုရမလဲသင်္ခါရသာရှုနေရှုလို့ဒီညာရင့်လာမကရင့်လာတဲ့ဆိုရခြင်းဖြင့်ကိုမြတ်ရှိဘယ်ကူးမယ်ခင်ဗျာဒါခင်ဗျားတို့ကကိုယ်ခိုင်းလို့ကူးတာလားကိုယ့်ဟာဆိုညာရင်လို့ကူးတာလားသဘောပါ යි ဒီဇလုံးပြောရတယ်ဘုန်းကြီးကအာရုံတရားတွေလုံးဒီဆုံးမြင်ကြတာမိဘတွေလို့ဘဝမတော်ဘူးတာမရှိတဲ့ပုဂ္ဂိုလ်တွေကိုဒီဥစ္စာလေးနှလုံးပြောတာကိုအတော်ကျဉ်းတော့ပြီ။ဘာဖြစ်လို့တော့ကျဉ်းနိုင်ရတဲ့တော့လို့မဲတဲ့ခါကျတော့ခမရွှေရဒီနယ်ဒီကနေဒီကူးတဲ့ဆရာဥစ္စာကနိဗ္ဗာန်သွားလမ်းကဒါပဲရှိတာ။ဘယ်လိုမှကြမ်းသင်္ကြန်အာသင်္ကြန်ကူးတာရှိတာ။သဘောကျ။ဒါကြောင့်ဖခင်ကသင်္ကြန်ဓမ္မဆိုတာဒီဘက်မှာကွာ။သဘောပါအာသင်္ကြာဓမ္မဆိုတာဒီဘက်မှာကွာတရားနှမျိုးလေးရှိတယ်ကွာဓမ္မသင်္ကြန်ဒီမှာဟောတာသဘောကျလားဒီဘက်ကဘာလဲသင်္ကြာဓမ္မဒီဘက်ကဘာလဲအာသင်္ကြာနိဗ္ဗာန်လို့လေဒီဘက်ကသင်္ကြာတရားပြည့်ပြည့်နိုင်မှပေါ်လာတဲ့ဖြစ်ပျက်တွေကိုဗျသဘောကျဒါဖြင့်ခင်ဗျားတို့ညံသည်ရှင်းဥစွာဘယ်ဘက်ဆက်ရမလဲသဘောပါကောင်းပြီဒါဖြင့်နိဗ္ဗာန်ဆိုတာဒကာဓမ္မတို့ရှိနေတာလားသူကရှိပြီးကြလားဒီဘက်ကအတ္တင်တကဒီစောင့်နေတာလားအင်းသူကရှိနေနေတာလားအင်းငကုကပဲအတိတ်တဘောနဲ့ရှိနေတာပဲလားဘယ်လိုတုံးပြစ္ဆုတ်ပံတဘောနဲ့ပဲယခုရှိနေတာလားလို့မေးဖို့မလိုဘူးလားအတိတ်တဘောနဲ့ရှိနေတာလားပြစ္ဆုတ်ပံတဘောနဲ့ယခုရှိနေတာလားဟာအနောက်မှာအနာဂတ်ကျမှပေါ်မှာလားလို့သုံးချက်မေးရမှာခင်ဗျားတို့ဟုတ်လားနိဗ္ဗာန်ဒီအတိတ်ကရှိသလားလို့မေးလို့ရှိရင်လည်းဥက္ကမောင်တို့ကိုမြရွှေတို့တက္ကသစ်တို့မရှိဘူးပြောသဘောကျပြစ္ဆုတ်ပါဘူးရှိနေသလားမေးရင်လည်းမရှိဘူးအနာဂတ်မှာရှိနေသလားလို့မေးလို့ရှိရင်မရှိပါဘူးတဲ့တက္ကဓမ္မကအဲ့တော့ဒီလိုရှိတဲ့တရားမဟုတ်ပါဘူးတဲ့တက္ကဓမ္မကဒါဖြင့်ဘယ်လိုရှိတဲ့တရားတုံးဆိုလို့ရှိရင်ဖြင့်တဲ့မေးလိုက်တာမင်းကြီးထည့်ပေးကြစို့ဥက္ကမောင်နော်မင်းနာမင်းကြီးကနိဗ္ဗာန်ဆိုတာဒီတော့အတိတ်ကရှိပြီးသားလားဖေ။ယခုပြစ္ဆုတ်ပံရှိသေးလားဖေ။နောက်မှာပဲရှိလတ္တတရားမျိုးလားဖေဆိုတော့ဒကာကြီးဒီလိုမဟုတ်ဘူးဖြေတာပဲ။ဒီလိုမဟုတ်ပါဘူးလေ။ဒကာရမတို့ဒီဝါစိမ့်နှလုံးဒီဘက်ကဝါစိမ့်လဲတရောင်လောက်ဖြတ်ဒကာသိရနော်။ဒီဘက်ကဝါစိမ့်လဲတရောင်လောက်ဖြတ်ပြီးဝါနှလုံးကိုပုတ်ပါ။ဘယ်ဝါထဲမှငကိုယ်တော့မပုတ်ခင်တော့ကပူရက်တဲ့မိရက်ပေါ်ပါနကုကဘာမှမရှိဘူးနော်တပည့်ကြနကုကဝါနုံနဲ့မှာအပူရက်ပါပါရဲ့လားမပါဘူးဆိုတာသိကြဗလားတို့တော့ခင်ဗျားတို့ကမလျှော့ရမ်းပုတ်ပေးကြဝါနှလုံးကိုပါဖြစ်လာမယ်ကူးလာမလားဒါကဝါထဲမှာပါတာလားကူးမအလုံးလို့ပေါ်လာတာလားအဲခင်ဗျားတို့ဟာတဲ့ဒီအလုံးလို့တဲ့ပုဂ္ဂိုလ်မှာသင်္ကတကပေါ်လာတာနော်သင်္ကတသိတဲ့ညာပေါ်တာအလုံးမလို့တဲ့ပုဂ္ဂိုလ်မှာသင်္ကတသိတဲ့ညာဒါကြောင့်ဘုန်းကြီးတရားဓမ္မတွေတရားနာယုံနဲ့မကျေနပ်ဖဲနဲ့ဘုန်းကြီးကနားလည်အောင်လည်းပြောမယ်လုံနည်းကိုလည်းပြောမှာဧကံမှတ်ပြီးဒီကလာဩဝါနှလုံးပွက်တာကိုဆရာဘုန်းကြီးကရောမိလိနာမင်းကြီးကမဲလို့ရှင်နာသင်းကဖြေမှုရောဝါနှလုံးသူ့အသူသာချထားအေးနေတာပဲဘယ်နည်းနဲ့မှအပူဓာတ်ဥက္ကမောင်လာပါကဲဥက္ကမောင်ကပဲလုံလောက်ပရိယာနဲ့တလုံးအောက်ကထားတလုံးပေါ်ထားပြီးတော့ပုတ်စမ်းမြာဘာဖြစ်လဲဒကာဓမ္မတွေပူလာလိမ့်မယ်ဆိုတာဝါကပူလာတာကလုံလောက်ပရောဂါကြောင့်လားရှင်းကြပါလားဝါကပူလာတယ်လားလုံလောက်ပရောဂါကြောင့်အဲဒီမှာလဲခင်ဗျားတို့ဟောဒီခန္ဓာကိုယ်ကြည့်တယ်လုံလောက်ပရောဂါဝရိယာလင်းနဲ့ဝရိယတာသတိထားဝရိယစိတ်ပညာနဲ့သာဟောတာစိုက်ပြီးလို့ရှင်းဖြင့်တဲ့ဝိပဿနာဉာဏ်ဟာရင့်ရင်လာတာပူလာတာနဲ့တူတယ်။သဘောကျ?ဝိပဿနာဉာဏ်ရင့်ရင်လာတာဘာဆိုကြမလဲ?
မိပူလာကနာဒီမိထွက်တော့မလို့ပူလာတာနဲ့မတူဘူးလားဒါရင်ဒါဖြင့်တိုက်နိုင်သေးဥက္ကမောင်ကဖြစ်စေကိုမြတ်ရှင်ကဖြစ်စေတခါသစ်ကဖြစ်စေတိုက်နိုင်တော့တိုက်လိုက်တော့မိထွက်လောက်တဲ့အချိန်နဲ့ရောက်တော့တခါတော့မိကိုထတော့မတော့ပဲနေမှာဒါငါကဝါတဲ့မိပါလို့လားတဲ့လုံသောပုဂ္ဂိုလ်လုံးကဘေယောဂီထက်သာမှုကြောင့်လားရှင်းမလားဒါဖြင့်ဝါရမမိမပါပုပ္ပံများလို့ပူပါများလို့မိဖြစ်ဒီတိုင်းမနေဘူးလားဒီမှာလဲခမည်းတော်သင်္ကရာတရားကိုဒီညံလေးနဲ့အမြဲတမ်းသာကြည့်ကြည့်လိုက်ရင်ပူလာတာနဲ့တူတူပဲမိဖြစ်တော့မလို့ဆိုတာမဆိုရဘူးလားကဲဒါဖြင့်ကြည့်နိုင်သေးကြည့်လိုက်ပြီးဆိုမှဖြင့်ခွင်းတို့တရားဓမ္မတွေမှာဟောဒီတရားဝိပဿနာမက်ကလောကုတ္တရာမက်ဖြစ်ပြီးဒီကရလားဒီကရလဲမိဖြတ်တောက်တာနဲ့ဥက္ကမောင်အတူတူဖြစ်တယ်ရင်းမိဗလားဒါဖြင့်တရားဓမ္မတို့ထူတောင်းမလုပ်လားတဲ့သင်္ကြရာတရားကိုကြည့်မှုမလုပ်လားသင်္ကြရာတရားကြည့်လိုက်လို့ရှင်မိကပူထွက်လာတာအတ္တင်္ဒကူးတော့မယ်ဆိုမိကိုတောက်လာအတ္တင်္ဒပဲကူးတော့မယ်ဆိုရင်မိတောက်လာတယ်ဆိုတာလည်းမင်းနေနာမင်းကြီးကမဲလို့ရှင်သာသိင်းနဲ့ဖြေတာပါဆိုတာလည်းသေသေးချာချာဖတ်ကြပါဒါပါဠိအကိုကလွတ်ပြီးပြောနေတယ်လို့ဒီလိုမြည်ဘူးじゃないရှင်းမလားရှင်းပါဒါရင်ဘုန်းကြီးတို့ကဓမ္မတွေမှာယနေ့ပြောเสียရှိတဲ့အချက်ကဒီနှလုံးမှာပြောเสียရှိနေတော့တပည့်တော်တို့နိဗ္ဗာန်ရောက်ခြင်းနဲ့ဗျာဘယ်နဲ့များလောက်ရပါမလို့ကဲတပွဲလုံးကမေးပြီလားနိဗ္ဗာန်ရောက်ခြင်းနဲ့ဗျာတပည့်တော်ဦးရနာရသေးရမွဲရဆိုရတဲ့ဒုက္ခတွေကတပည့်တော်ကိုယ်တိုင်မြင်နေရပြီဗျာနိဗ္ဗာန်ရောက်မှလည်းအေးမယ်လို့ဩဟောကြတယ်ဟောတဲ့တိုင်းလည်းနိဗ္ဗာန်မှပဲနေရကြမှာပဲတပည့်တော်နိဗ္ဗာန်ရောက်ခြင်းနဲ့ဖះဆိုလို့ရှိရင်ဖြင့်နိဗ္ဗာန်ဟာဒကာဓမ္မတို့ဘယ်နည်းနဲ့မှတိုက်ရိုက်မရောက်နိုင်ဘူးသင်္ကြန်ဘက်ကိုညံလှည့်ပြီးမှအသင်္ကြန်ဘက်ကိုညံရောက်မှာပဲသဘောကျလားဒီညံနေရှုပ်တော့ဘယ်လှည့်ရသင်္ကြန်ဘက်ကိုလှည့်လို့ရင့်တန်တော့မှဘယ်လှည့်မလဲကဲဒါဖြင့်နာမရူပပရိစ္ဆေတကျမ်းကပရိပါရကကမေနံပရိပါဝိတဘာဝနာပရိပါကကမေနေဝံတဲ့မင်းဟောတာဆိုရင်ကြအောင်လုပ်စမ်းပါပရိပါဝိတဘာဝနာတဲ့ဘောသာပေးနေလေသင်္ကရာတရားဖြစ်ပြကိုသာမရှုတာနေတရားဓမ္မတို့ဘောသာနေတဲ့ရင်းမိဗလားဖြစ်ပြကိုဘာလုပ်နေရဘောနေပါပရိပါကကမေနေဝံတဲ့ရင်ကြလာပါလိမ့်မယ်ကွာတဲ့သူပရိပါဝိတဘာဝနာတဲ့နောက်ကြတော့ဘာဖြစ်မလို့ဗျာတဲ့ကလေးရင်ကြလာတော့ပရိစ္ဆာဇန်တိသင်္ခါရီဟောဒီသင်္ခါရဒုက္ခတွေဟောဒီညာကစွန့်နေမှာကွာမမြင်တော့ဘူးဒီသင်္ခါရဒုက္ခတွေကိုစွန့်သွားမယ်စွန့်သွားတော့ပက္ခန္တိအတင်္ဂတိတဲ့ဒီဘက်ကူးလိုက်မယ်ကွာလေရင်းနေလားသင်္ခါရဒုက္ခစွန့်ပြီဘယ်ဘက်ကူးမလို့ဟောခမည်းတော်ရှုနေတဲ့ညာပထမဒီဘက်လှည့်မကင်ဒီပထမသင်္ခါရဒုက္ခဖြစ်ပြပြမလှည့်ဘူးလားရင်းကျလာတော့အတင်္ဂတာပဲသူ့ဟာသူလှည့်တော့ခမည်းတော်ကသူ့တောင်းရတယ်လားသူ့ဟာသူလှည့်တယ်ဒါဖြင့်ခမည်းတော်အလုတ်ကဘာလုတ်ပါလိမ့်မလို့လို့ဘုန်းကြီးကမေးတာခမည်းတော်ကသင်္ခါရဒုက္ခပဲလှည့်ဖို့အလုတ်ဟာခမည်းတော်တာဝန်နိဗ္ဗာန်ပဲလှည့်ဖို့အလုတ်ကမိတ်တာဝန်ရှင်းမလားခမည်းတော်အလုတ်ကဘာလဲသင်္ခါရဒုက္ခအလုတ်ကိုပဲမဂ္ဂင်္ဂဘာနဲ့ရှုပ်ရလှည့်နေဖို့လိုတယ်ရှင်းကြပါလားနောက်ကြတော့မက်ကကျုပ်နိဗ္ဗာန်ပို့ပေးပါလို့ဆိုရပါလားသူဟာသူနိဗ္ဗာန်ရှိလှည့်သွားတာလားဒါကမြတ်တို့ညာငါနိဗ္ဗာန်မဲ့လှည့်သွားတာပဲရှင်းမလားဒါပြန်ဥက္ကမောင်နိဗ္ဗာန်ရောက်ခြင်းလို့ရှိရင်ဖြင့်ညာကိုရှိဥစွာဘယ်ဘက်တဲ့ရမလဲအဲ့ဒင်္ဂရဒုက္ခပဲတဲ့ပြီးဒီကရဒကာဓမ္မတွေတဲ့ထားပါတဲ့ဩတင်္ဂရဒုက္ခဩတင်္ဂရဒုက္ခပဲဖြစ်ပြပဲဖြစ်ပြပဲလို့သတိနေပါဗျာသဘောကျလားဖြစ်ပြပဲဖြစ်ပြပဲလို့သာဒကာဓမ္မတွေကသိနေစမ်းပါသူကလည်းသိနေတော့ဟောဒီဥစ္စာရင့်ကျက်မလားမရင့်ကျက်ဘူးလားညာလေအရင်ကြလာတဲ့အခါကျတော့သူဒီသင်္ကြန်ဘက်ကနေပြီးဘယ်ဘက်ကူးမယ်ထင်တော့ခင်ဗျားတို့ကအခုခိုင်းလို့ကူးလာလားရင်းတော့သူ့ဟာသူကူးလာလားဒါပြန်နိဗ္ဗာန်ဆိုတဲ့တရားဒီဓမ္မတွေကိုကအဖို့ခိုင်းလို့ရောက်တဲ့တရားလားညာရင်မှညာလှဲ့သွားတဲ့တရားလားအိုးဒီတရားဟာဓမ္မတွေဒီနေ့တရားသိပြီးတော့မမြားပဲနဲ့အော်လူရင်းတာပါလားဆိုတော့ပေါ်လာတယ်မပေါ်ကြဘူးလားလူရင်းကပြန်ဒါပဲဆိုတော့မသေးကြဘူးလားဒါဖြင့်ဒကာဓမ္မတွေ
အလုတ်ကဘာလုတ်ပါလဲဟောသင်္ကြန်ပဲဒီညာလဲပဲရှင်းမလားခင်ဗျားတို့လုတ်ကဘာပါလဲသင်္ကြန်ပဲညာလဲပဲရင့်လာလိမ့်မယ်တဲ့လက်ပါများတော့ဖြစ်ဖြစ်ဒီမင်းမများလည်းတော့ဖြစ်ဖြစ်ဒီမုံလိမ့်မယ်ဖြစ်ဖြစ်ဒီဒုက္ခသစ္စာလူကသူရင့်လာမယ်ဟုတ်လားခင်ဗျားတို့ဆုတောင်းလို့ရင့်လာတာလားမြင်မှများလို့ရင့်လာလားကဲရင်လာမကရင်းနဲ့အဆုံးကြတော့ဘူးခင်ဗျားတို့ရှုပ်နေတဲ့ညံဘယ်ပဲလှဲ့မလို့ကဲခင်ဗျားတို့ဆူတောင်းကြောင့်လှဲ့တယ်လားရင်းလို့လှဲ့သွားတာဒါဖြင့်ဘုရားရှိခိုးဩမိထွက်အောင်မိထွက်လာအောင်ပူလို့မိထွက်တာဘယ်နဲ့ဆိုကြမလဲမိထွက်လာအောင်ပူလို့မိမထွက်လာအောင်မပူသေးလို့ရှိရင်မိကိုမထောက်မတောက်သေးဘူးရင်းနေကြအဲမိထွက်လာပူရင်ဘာဖြစ်မှာတဲ့နော်အဲထုံနေသူပဲတဲ့ခမည်းတော်အလုတ်ကမိပွက်နေဖို့အလုတ်ပါဒါဖြစ်ပြရှုနေဖို့အလုတ်ပါရှင်းမလားမိထွက်လာအောင်ပူလာပြီမိထွက်လာအောင်ရင့်လာပြီဆိုတော့ရှင်းပြီဒီညာဒီမကင်၅ပါးက၈ပါးမဖြစ်ပါနဲ့ဆိုလို့ရပါဒါမိထွက်လာတာပဲမိထွက်လာခြင်းနဲ့ပြန်နေတဲ့အတ္တင်ဒါပဲမလှဲ့ပဲဘူးလားဒါဖြင့်မဂ္ဂင်၅ပါးနဲ့အလုံးလုံးနေတော့ကသင်္ကြန်ပဲကြည့်လှဲ့တယ်မှတ်ပါမဂ္ဂင်၅ပါးကသူတို့အားပြည့်လာတဲ့အခါကျတော့ရှင်ဖြင့်တဲ့မဂ္ဂင်၈ပါးဖြစ်ပြီးဒါကြတဲ့အတ္တင်တာပဲလှဲ့သွားတယ်ဆိုတဲ့ဥစ္စာသိသိရှာရှာမိလိနာပညာမှလည်းလာတယ်ပြီးတော့ဟိုထဲမှလည်းအင်္ဂုတ္တုံမှလည်းလာတယ်ဒါကြတာမှတော့သင်္ကြန်တရားကြီးဖြစ်ရှင်တဲ့အတ္တင်တာတရားပဲဖြစ်ရှင်ဆိုတာအင်္ဂုတ္တုံမှလည်းသိချာလာတော့ကြောင့်ဒဂရမရိတာဝန်ညံရှိဥစွာဘယ်ဘက်လက်ရမလဲဒီဘက်ကဒဂရဘယ်ဘက်လက်ကြသင်္ဍတရားဆိုတာခမည်းတော်ခန္ဓာကိုယ်တွေဖြစ်ဖြစ်နေနော်အနိစ္စလေးတွေဘက်ကိုလက်ရမယ်ဒဂရမတို့ဘယ်ဘက်လက်ရမလဲကဲသေတဲ့ညံရင့်လာတော့ဟိုးတဲ့ဒီညံဒီဘယ်ဘက်လက်သွားခမည်းတော်ကလက်ကြံလို့လက်တယ်လားညံလိုလိုလက်သွားခင်ဗျားတို့လှည့်ထားတာကသင်္ကြန်ပဲလှည့်ထားတယ်။သဘောကျလား။ခင်ဗျားတို့လှည့်ထားတာကသင်္ကြန်ပဲလှည့်သွား။ရင်းတော့သူ့ဟာသူဘယ်ဘက်လှည့်။အသင်္ကြန်နိဗ္ဗာန်ပဲလှည့်ဘူးလား။အဲအသင်္ကြန်ပဲနိဗ္ဗာန်ပဲလှည့်သွားတယ်ဆိုတော့ဩညာနေကားလို့ရှိရင်ဘယ်သူမှကြိုးပိုင်မရှိပါလား။သူ့သဘောနဲ့သူလှည့်တာပါလားဆိုတော့မပေါ်လာဘူးလား။ဘုကမပေါ်လား။ကဲဒါဖြင့်ဒကာဓမ္မတို့ဒီနေ့ဖြင့်သင်္ကြန်ကအသင်္ကြန်ကူးဖို့နားလဲပါလား။ဒါဖြင့်ဖြစ်ပြရှိတဲ့ဘက်မှာများများကြိုးစားခဲ့လို့ရှိရင်ဖြစ်ပြမရှိတဲ့ဘက်ကူးလိုက်မယ်။သဘောကျ?မကြိုးစားတဲ့ပုဂ္ဂိုလ်ကမကူးပါဘူးဆိုတာကသိကြပါလား။ဒါဖြင့်ခေါင်းကဝါးနှလုံးထဲမှာဒကာဓမ္မတို့သိတဲ့အချိန်ဘယ်လုံးထဲမှာမင်းမပါဘူး။ယောဂီပုဂ္ဂိုလ်ပုတ်တဲ့ပုဂ္ဂိုလ်လုံးကကြောင့်ဝါးနှလုံးကလုံးပူမပူ။မင်းမထွက်ခင်ပူတဲ့အပူဒီသင်္ကြန်ပဲလှဲ့တဲ့ညာနဲ့တူပါတယ်။မိတို့အောင်ထွက်လာတဲ့အပူဒီကားလို့ဆိုရင်နိဗ္ဗာန်ပဲလှည့်တဲ့ညာနဲ့တူပါတယ်။သဘောပါဗလား။ဒါပြန်ဒကာဓမ္မတို့အလုံးလုံးတတ်ဗလား။ဒီကြောဗာညာပေါ်နေတဲ့သင်္ကြန်ပဲလှည့်နေတာကပန့်။ဥရိယဝိယဖြစ်ပြမြင်လဲ။အင်းဥရိယဝိယမြင်လဲသင်္ကြန်ပဲလှည့်တာပဲ။ဘင်္ဂမြင်လဲသင်္ကြန်ပဲလှည့်တာ။ဘယမြင်ကုန်။အာရိနဝရီမြင်ကုန်။အင်းအဲနာမရူပပရိစ္ဆေရကျန်ကတော့ရှိဥစွာကသင်္ကြန်ကလည်းနေပါတော့ကြအသင်္ကြန်ပဲဒီညာကူးသွားမှာပါပဲဆိုတာအမှန်တန်ရှင်းရှင်းလင်းလင်းပြတော့ကြောင်းအင်္ဂုတ္တရကလည်းရှင်းရှင်းလင်းလင်းပြတော့ကြောင်းခင်ဗျားတို့ဉာဏ်ရှင်တွေကိုမလိုက်ရှင်းလင်းနေပါတော့သင်္ကြန်သာစိုက်ရှုပါသဘောပါသင်္ကြန်စိုက်ရှုလိုက်လို့ရှင်သင်္ကြန်စုတဲ့ဉာဏ်ရဲ့မယ်ကိုမျိုးရှိပဲလဲ့မယ်ခင်ဗျားတို့ကလဲ့ကြတော့လဲ့ရလားဉာဏ်ရင်တော့လဲ့သွားတာဒါပြန်မိထွက်လာအောင်ပူလို့မိထွက်တာပေါ့မိတော့ထွက်လာအောင်ပူလို့မိတော့ထွက်လာအောင်မပူရင်ဒါဖြင့်ခမည်းတော်အလုပ်ဒီကားလို့ရှင်ဒကာဓမ္မတို့မိထွက်လာအောင်ပူအောင်လုပ်ဖို့ပဲဟုတ်ဘူးလားမိထွက်လာအောင်ပူအောင်လုပ်လို့ရှင်မိထွက်ပါစေလို့ဆုတောင်းရမှာလားသူကသူမိထွက်လာမယ်ဆိုတော့မသေးကြဘူးလားဒါကြောင့်ဒကာဓမ္မတို့သင်္ကြန်ကအသင်္ကြန်ကူအောင်လုပ်နိုင်လို့ရှင်ဒီဘဝနိဗ္ဗာန်ရတာပဲဆိုတာဒါပါပဲရှင်းကြပါလားကဲနိုင်ရှိပြီယနေ့ဒီရင်တော်ကြပါ